င်္ဂလာပါရှင်2013ခုနှစ်ဒီဇင်ဘာလ23ရက်တနင်္လာနေ့ညပိုင်းလွတ်လပ်တဲ့အာရှတန် RFA ရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီကျွန်မခင်ပါပါ RFA အစီအစဉ်တွေကိုမြန်မာစံတော်ချိန်ည7နာရီခွဲကနေ9နာရီအထိတင်ဆက်သွားမှာပါဒီကနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ဟာခြေထောက်ခွဲစိတ်ကုသမှုခံယူပြီးနောက်အခြေအနေကောင်းမွန်ပေမဲ့ကြာရှည်မတ်တရက်ဖို့လမ်းလျှောက်ဖို့မသင့်တော်သေးတဲ့အတွက်အခုလကုန်အထိခီးစဉ်တွေအားလုံးကိုဖျက်သိမ်းလိုက်တယ်လို့ NLD ကျန်းမာရေးကွန်ရက်ဥက္ကဋ္ဌဒေါက်တာတင်မျိုးဝင်းကကြေညာလိုက်ပါတယ်။ဒေါအောင်ဆန်းစုကြည်ဟာခြေမအတွင်းဘက်ရိုင်နေတဲ့အဖြစ်ကြောင့်ပြီးခဲ့တဲ့ဒီဇင်ဘာလ16ရက်နေ့ကရန်ကုန်မြို့အာရှတော်ဝင်ဆေးရုံမှာအသေးစားခွဲစိတ်မှုခံယူခဲ့ရတာပါ။ဒီကျမ်းမာရေးအခြေအနေကြောင့်အခုလ29ရက်နေ့မှာ ARD တိုင်းမူပင်ညွန့်နယ်မှာပြုလုပ်မဲ့2008ခုနှစ်ဖွဲ့စည်းပုံခြေခံဥပဒေပြင်ဆင်ရေးဆိုင်ရာဟောပြောပွဲကိုတက်ရောက်ဖို့အစီအစဉ်ထားပေမဲ့တက်ရောက်နိုင်တော့မှာမဟုတ်ဘူးလို့ဒေါက်တာတင်မျိုးဝင်းကပြောပါတယ်။ဒေါအောင်ဆန်းစုကြည်ဟာပြီးခဲ့တဲ့ဒီဇင်ဘာလ14ရက်နေ့နဲ့15ရက်နေ့တွေတုန်းကလည်း2008ခုဖွဲ့စည်းပုံခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးကော့မှုမျိုးနဲ့တာယာဝတီမျိုးနယ်တွေမှာဟောပြောခဲ့ပါတယ်ရှင်။မြန်မာနိုင်ငံရဲ့လက်ရှိနိုင်ငံရေးအခြေအနေဟာအရှုပ်ထွေးဆုံးအချိန်ဖြစ်တဲ့အတွက်ကိုယ်ခေါင်းဆောင်ဖြစ်သူရဲ့ဦးဆောင်မှုအောက်မှာစီစီလုံးလုံးရပ်တည်ဖို့လိုတယ်လို့88မျိုးဆက်ကျောင်းသားခေါင်းဆောင်ကိုမင်းကိုနိုင်ကပြောလိုက်ပါတယ်။ဖွဲ့စည်းပုံခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်လို့ယုံကြည်မှုအရင်တည်ဆောက်ပြီးမှပြင်ဆင်ရေးကိုလှုပ်ဆောင်တင်ကြောင်း88မျိုးဆက်ခေါင်းဆောင်ကိုကိုကြီးကဆွေးနွေးပွဲတစ်ခုမှာပြောကြားခဲ့ပြီး88မျိုးဆက်ကျောင်းသားတွေနဲ့ဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့ NLD ပါတီအကြားသဘောထားကွဲလွန်မှုတွေရှိနေတယ်လို့ပြည်ရင်းပြည်ပသတင်းမီဒီယာတွေကရေးသားလာတဲ့အပေါ်ကိုမင်းကိုနိုင်ကဒီကနေ့ထုတ် Messenger သတင်းချန်နယ်မှာအခုလိုတုံ့ပြန်ပြောဆိုလိုက်တာဖြစ်ပါတယ်။ဒေါအောင်ဆန်းစုကြည်သမရဖြစ်ခွင့်အတွက်ဖွဲ့စည်းပုံခြေခံဥပဒေအပိုက်59စနဲ့ပတ်သက်လို့သဘောထားမေးမြန်းရမှာကိုမင်းကိုနိုင်ကပြည်သူလူထုကတကယ်အားပေးထောက်ခံရင်ဒီမိုကရေစီနှီးကျသမရဖြစ်ခွင့်ရှိရမှာဖြစ်ကြောင်းလက်ရှိဖွဲ့စည်းပုံခြေခံဥပဒေမှာပြည်သူတွေကိုမသိနားမလဲတဲ့သူတွေအဖြစ်သတ်မှတ်ပြီးပြည်သူတွေရဲ့ဆန္ဒကိုကန့်သက်ထားတာမျိုးတွေလက်မခံနိုင်ကြောင်းလည်းဖြေကြားထားပါဗျ။လက်ရှိဖွဲ့စည်းပုံခြေခံဥပဒေမှာအခွင့်ထူးကံခွဲခြားသတ်မှတ်ထားမှုနဲ့ပြည်သူတွေကိုဖိနှိပ်ချုပ်ချယ်ထားတာတွေကိုပပျောက်အောင်အဓိကပြင်ဆင်ဖို့လိုတယ်လို့လည်းကိုမင်းကိုနိုင်ကဖြေကြားထားပါတယ်ရှင်။လက်ကျန်နိုင်ငံရေးအကျဉ်းသားစီစဉ်ရေးကော်မတီရဲ့စည်းရင်းပြုစုချက်အရအကျဉ်းတောင်တွေထဲမှာနိုင်ငံရေးအကျဉ်းသားစုစုပေါင်း52ယောက်ကျန်နေသေးတယ်လို့သိရပါဗျ။ပြီးခဲ့တဲ့စနေနေ့ကရန်ကုန်မြို့မြန်မာငြိမ်းချမ်းရေးစင်တာ MPC မှာလက်ကျန်နိုင်ငံရေးအကျဉ်းသားစီစဉ်ရေးကော်မတီနဲ့အစိုးရဝန်ကြီးတွေဆွေးနွေးခဲ့ကြတာပါ။အဲ့ဒီအယောက်50ကျော်တဲ့ကကော်မတီဝင်တွေထောက်ခံသူတွေကိုအဓိကထားပြီးသမရစီကိုတင်ပြမယ်လို့သိရပါဗျ။အဲ့ဒီ52ယောက်ထဲမှာမြောက်ကိုရီးယားနဲ့မြန်မာဆက်ဆံရေးကိုဖော်ထုတ်ခဲ့တဲ့အတွက်တည်ထန်ချမှတ်ခံထားရတဲ့ဗိုလ်မှူးဝင်းနိုင်ကျော်နဲ့1992ခုနှစ်ကချင်ပြည်နယ်ပါချောင်ဒေသလူမှုမှာပါဝင်ခဲ့သူအဖြစ်တရားစွဲဆိုခံနေရတဲ့ ABSDF ရဲဘော်ဟောင်းရှမ်းပြည်တပ်မတော် SSC တပ်မှုတန်ချောင်းခေါ်စက်ခွန်ကျော်လဲပါဝင်ပါတယ်။ဘုံမှုဝင်းနိုင်ကျော်နဲ့တန်ချောင်းခေါ်စက်ခွန်ကျော်အပါအဝင်တချို့ကိုနိုင်ငံရေးအကျဉ်းသားအဖြစ်သတ်မှတ်ရေးမှာကော်မတီအဖွဲ့ဝင်တွေအကြားသဘောထားကွဲလွန်မှုတွေရှိနေတဲ့အတွက်ဒီကိစ္စနဲ့ပတ်သက်ပြီးနောက်တစ်ကြိမ်ဆွေးနွေးကြမယ်လို့သိရပါတယ်။ဒါအပြင်စီတန်းလှည့်လည်ဆန္ဒထုတ်ဖော်မှုကြောင့်ပုံမှန်905ခပုံမှန် 18 တို့နဲ့ဖမ်းဆီးတရားစွဲဆိုခံထားရသူတွေရဲ့အမှုတွေကိုပယ်ဖျက်ပေးဖို့အတွက်လက်ချက်နိုင်ငံရေးအကျဉ်းသားစီစဉ်ရေးကော်မတီကသမရဦးသိန်းစိန်ကိုမြစ်တာရက်ခံဖို့အစီအစဉ်နေတယ်လို့သိရပါဗျ။2013ခုနှစ်ကနိုင်ငံရေးအကျဉ်းသားအလုံးမလွတ်မြောက်သေးတဲ့အတွက်လက်ချက်နိုင်ငံရေးအကျဉ်းသားများစီစဉ်ရေးကော်မတီဆက်လက်ရှိနေဦးမယ်လို့လည်းသိရပါဗျရှင်။ဒီမိုကရေစီအကျိုးပြုကရင်တက်မတော် DKPA တည်ထောင်ခြင်း19နှစ်မြောက်အခမ်းအနားကိုကရင်ပြည်နယ်မြဝတီမြို့နယ်စုံစည်းနိုင်ကျေးရွာမှာဒီဇင်ဘာလ22ရက်နေ့ကကျင်းပခဲ့ပါဗျ။ RFA သတင်းတောက်ကိုမျိုးစောကိုကတင်ပြထားပါဗျရှင်။မြောက်ဝတီမြို့နယ်စုံသီးမှန်ကျေးရွာမှာကျင်းပခဲ့တဲ့ DKPA တီထောင်ခြင်း19နှစ်မြောက်အခမ်းအနားကိုမြန်ကြီးကိုဆရာတော်ကတက်ရောက်ဩဝါဒပေးခဲ့ပြီးကရင်မျိုးသားစည်းရုံး KNU ညီညွတ်တော်တိုင်းသားလူမျိုးများဖက်ဒရယ်ကောင်စီကရင်ပြည်သက်ပါတီရှမ်းပြည်တိုးတက်ရေးပါတီရခိုင်တပ်မတော်စတဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကပေးပို့တဲ့တဝန်ထားတွေကိုဖတ်ကြားခဲ့ပါတယ်DKV ရဲ့အဖွဲ့ဟာ19နှစ်တာကာလအတွင်းကြုံတွေ့ခဲ့ရတဲ့အခက်အခဲတွေကိုရင်ဆိုင်ကြော်လှားပြီးနောက်မှလည်းအောင်မြင်စွာရပ်တည်သွားမယ်လို့ DKV ရဲ့ဒုတိယစစ်ဦးစီးချုပ်ဗိုလ်မှူးချုပ်စောလာပွဲပေးပို့တဲ့တဝန်လွှာကိုဗိုလ်မှူးစောထွန်းနှုံးကဖတ်ကြားခဲ့ပါတယ်။အတူကလက်တွဲပြီးကြံ့ကြံ့ခံရင်ဆိုင်ကြော်လှားလာခဲ့ကြပါတယ်။ကျွန်တော်တို့ DKV ဟာ
ยี่มันจะชื่อเวพิเดียปานายุติดูเวพิเดียตาจ้าวยี่มันจะกูป้องยาวลงเมียปานายุยาวทางยามสุราก็จะรู้ว่าเนี่ยဆိုရနဲ့အဖြစ်ခက်ရစေတာကိုဒီထက်ခိုင်မာအောင်လုပ်ဖို့ခေါင်းထဲထည့်ထားပြီးနှစ်ပေါင်း60ကျော်စစ်ကြောင်ကရင်တွင်ဒုက္ခပင်လယ်ဝေခဲ့ရတယ်လို့ DKVA ဒုတိယစစ်ဦးစီးချုပ်ဗိုလ်ချုပ်စော်မူရှေးကအခုလိုပြောပါဗျ။ကျွန်တော်တို့အားလုံးကခေါင်းထဲမှာစီရီးယားမှာကဒီထက်ခိုင်မာတဲ့အဖြစ်ခက်ရစေရေးကိုရဖို့ပဲစီရီးယားအနေနဲ့ယုံနေ60ကျော်ကာလမှာကျွန်တော်တို့ပြည်ရင်ပြည်သူလူထုတွေရဲ့ဘဝဘာမှလည်းတိုးတက်ပြောင်းလဲလာတာမရှိဘူးဒုက္ခပင်လည်းဝင်နေရပါတယ်အဲ့ဒီအခမ်းအနားမှာခရင်ထုံးရင်အခပြိုင်ပွဲတွေလက်ဝဲပြိုင်ပွဲတွေစတာတွေပါဝင်ခဲ့ပြီးနိုင်ငံရေးပါတီတွေတိုင်းရင်းသားအဖွဲ့အစည်းတွေပြည်ရင်းပြည်ပအဖွဲ့အစည်းတွေကလူအင်အားတပေါင်းဝင်ချင်းတက်ရောက်ခဲ့ပါတယ်ရင်ကငင်းငင်းရေးဆွေးနွေးရမှာလက်နက်ချဖို့ကြီးပြောခဲ့တာကြောင့်အဆင်မပြေခဲ့ပေမဲ့သမရဥသိန်းစိန်လက်ထက်မှာညှိနှိုင်းမှုတွေရှိလာကြောင်းအခမ်းအနားတက်ရောက်လာခဲ့တဲ့ KNU ဘူကော်မတီဝင်ဖတိုစောသမိန်ထောကပြောပါတယ်ကျွန်တော်တို့ကရင်ဒေါ်လာကြီးဟာ64နှစ်เนาะရှိပြီအဲ့တော့ဒီမှာကျွန်တော်တို့တွဲဆုံဆွေးနွေးတွေကအရင်ကလုတ်ခဲ့ပါတယ်เนาะပတ်သက်ပလလက်ထက်မှာလည်းလုတ်ခဲ့တယ်ဒါပေမဲ့လက်နက်ပဲချထိုင်တာပဲเนาะဒေါ်လာရင်းကောင်စီ63ဒေါ်လာရင်းကောင်စီတက်လာတော့လေအဲ့မှာကျွန်တော်တို့တွဲဆုံဆွေးနွေးရင်းညီညာရင်းအတွက်ဆောင်ရွက်ပါတယ်ဒါလည်းတူတူပြောရရင်လက်နဲ့ချခိုင်းတော့ပါပဲเนาะအဲ့တော့နဝတခေ1950 96เนาะအဲ့မှာရောက်လာတော့ခါကြတော့လေသူတို့ကတွဲဆုံဆွေးနွေးခေါ်ပါတယ်အတူချုပ်ပြောပါမယ်လက်နဲ့ချခိုင်းတော့ပါပဲဒါပေမဲ့ဒီကနေ့တမ္ပရာယူသိသိအစိုးရလက်ထက်ကြတော့ဒီလိုလက်နဲ့ချစကားသူတို့မပြောခိုင်းပါဘူးလာပါဦးမလင်းလည်းပြောလူကျင်တဲ့ချက်တွေတင်အဲသူကလည်းသူလူကျင်တာကိုကျွန်တော်ပြောတယ်ကျွန်တော်မကြိုက်တော့ငင်းဖယ်လို့ရတယ်ကျွန်တော်လည်းကျွန်တော်လူကျင်တာတင်ပြလို့ရတယ်ကျွန်တော်တို့သူတို့မကြိုက်တော့လည်းကျွန်တော်လည်းဟောငင်းဖယ်လို့ရတယ်အပြားလာညှိနှိုက်တာမျိုးကြားလာပါဒါကြောင့်မို့ဒီခဏအပြစ်ကရစေကြီးဟာခိုင်မာတဲ့အပြစ်ကရစေကြီးဖြစ်အောင်နော်ထားဝတဲ့တိကျမဲ့စစ်မှန်တဲ့အပြစ်ကရစေကြီးဖြစ်အောင်ကျွန်တော်လုံးဝနေတာပါဒီမိုကရေစီအချို့ပြုကင်းတက်မတော်တည်ထောင်တဲ့နှစ်ပတ်လည်နေ့အခမ်းအနားတွေကိုအရင်ကမြန်ကြီးငူကြီးရွာမှာ15နှစ်ကျင်းပခဲ့ပြီးပြီးခဲ့တဲ့နှစ်က18ချိန်မြောက်နဲ့ဒီနှစ်ကျင်းပတဲ့19ချိန်မြောက်အခမ်းအနားတွေကိုစုံစည်းပြန်ကြီးရွာမှာကျင်းပခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာအရဖီဒရင်တော်ကိုမျိုးစော်ကိုတင်ပြသွားတာပါရှင်ရခိုင်ပြည်နယ်တစ်ဖက်ကဘင်္ဂလားဒေ့ရှ်နိုင်ငံမှာနေထိုင်တဲ့ရခိုင်မျိုးနွယ်စုဝင်ဒိုင်းနယ်လူမျိုးတွေအပါအဝင်လူဦးရေ60ကျော်လောက်ချင်းပြည်နယ်ပလောဝမြို့နယ်ရခိုင်ပြည်နယ်ကြောက်တော်မြို့ကိုမနေ့ကရောက်ရှိလာတယ်လို့သိရပါတယ်။ကြောက်တော်မြို့ကိုရောက်ရှိလာသူတွေကိုမြို့ပေါ်ကအရက်ဖက်လူမှုအဖွဲ့အစည်းတွေရဲ့အကူအညီနဲ့မြို့မှကျောင်းမှခိတ္တနေရာချပေးထားပြီးမြို့နယ်အာဏာပိုင်တွေကမောင်နှုံးမြို့နယ်ဘက်ကိုပို့ဆောင်မှုစီစဉ်နေတယ်လို့ကြောက်တော်မြို့နယ်အမျိုးသမီးကွန်ရက်ကပြောပါတယ်။ပြည်နယ်အစိုးရအဖွဲ့သတင်းထုတ်ပြန်ရေးနဲ့အမှတ်တမ်းပြုစုရေးဆက်ကော်မတီတွင်းရမှုဦးဝင်းမြိုင်ကတော့အဲ့ဒီလိုရောက်ရှိနေတာကိုပြည်내အစိုးရအနေနဲ့မသိရသေးပေမဲ့ရခိုင်တိုင်းရင်းသားမျိုးနွယ်စုတွေမှန်ကန်မယ်ဆိုရင်အစိုးရကတင့်တော်တယ်လို့နေရာချထားပေးမှာဖြစ်တယ်လို့ပြောပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံဘက်မှာတစ်ပေါင်းများစွာအခြေချနေထိုင်လာခဲ့ကြတဲ့ရခိုင်မျိုးနွယ်စုဝင်တွေဟာဘင်္ဂလားဒေ့ရှ်နယ်စပ်မငြိမ်သက်မှုတွေအပြင်ရခိုင်ပြည်နယ်အတွင်းမှာပြီးခဲ့တဲ့နှစ်ကဖြစ်ပွားခဲ့တဲ့ပြည်ပခါတွေနဲ့ဆက်နွယ်ပြီးသူတို့နေထိုင်ရာဒေသတွေမှာရန်ပြုတ်ခံရတာတွေကြောင့်ရခိုင်ပြည်နယ်တွေကိုပြောင်းရွှေ့အခြေချလာကြတာလို့သိရပါတယ်ရှင်။ရခိုင်ပြည်နယ်မြအူးမြို့မှာမြို့ကန်တွေရဲ့တောင်းဆိုချက်ကိုမလိုက်လျောတဲ့နိုင်ငံတကာ INGO အဖွဲ့အစည်းတွေကိုရုံးခန်းမငှားကြဖို့မြအူးမြို့ကဟိုတယ်နဲ့တဲခွေခန်းပိုင်ရှင်တွေကိုမြို့ကန်တွေကတိုက်တွန်းလိုက်ကြပါတယ်။ဒီ INGO အဖွဲ့တွေငှားရမ်းနေတဲ့ဟိုတယ်နဲ့တဲခွေခန်းတွေအပါအဝင်မြို့ပေါ်ဟိုတယ်နဲ့တဲခွေခန်းတာဝန်ရှိသူတွေကိုအစည်းအဝေးခေါ်ယူတိုက်တွန်းလိုက်တာပါ။လူမှုရေးအကူအညီတွေဆောင်ရွက်နေတဲ့နိုင်ငံတကာအဖွဲ့အစည်းတွေဟာမွတ်စလင်တွေကိုသာအလေးထားကူညီနေတဲ့အတွက်ဒီဇင်ဘာလ20ရက်နေ့နောက်ဆုံးထားပြီးထွက်ခွာကြဖို့မြအူးမြို့ခံတွေကပြီးခဲ့တဲ့သတင်းပတ်ကသဘောထားကြေညာချက်ထုတ်ပြန်ထားတယ်လို့သိရပါတယ်။နယ်စည်းမခြားဆရာမများအဖွဲ့ MSF ရဲ့ရခိုင်ပြည်နယ်ဆိုင်ရာအရေးပေါ်စီမံကိန်းတာဝန်ခံ Simon Tyler ကတော့
มีมีรูอันเนี่ยที่ตากันนี่เสนาโก้สั่งจะนำยูมาพิลูดเดโลคุณยี่เบี้ยกิสายัดดีฮะปีนี้สุยาพ่อใหญ่ตบหัวตุนยี่เจเน่พิลูดาพิเดจเวที่ตากันนี่เนี่ยมีมีรูป่าวเองสุยาเนี่ยผู้บ้องสามีนายเล่นเมลุนย้อนเลี้ยงจ้าอาราฟีกูพิโอบาร์เองไอ้เอ็นจีโอพ่อใหญ่สีเหลืองหายันท่าเร่ฮอเทลเนี่ยเด็กคนกันนี่อารมณ์มันนับแผนที่จะมาล่านักสั่งเลี้ยนเอาส่งท่าบินหายันนารียาจาวมีอุ้มยูกันนี่ก็ไต่ต้นท่าราพิบาร์เลยสิพมอขยายแมนซีมิวเนี่ยด้วยขยายกระเช้นลุ่มยาวยี่ตะเพื่อกับแผนสีท่าเร่แชนตายันดาลุงเออาลงเปลี่ยนลุ่มยาวมาลาดีบุลูนี่จีน่าเชื่อใจแชมิวเนี่ยสุดยิ่งเพื่อกับที่กันนี่อาราฟีกูเบียวจ้าเลยไปเลยขยายกับแผนสีตัวเร่ที่ตากันแชนตายันดางาเดจอลากูเปลี่ยนลุ่มปีบุด้วยปีเกิดเด็กเทนพัดดีด้วยนี่จีน่ามิวมาแชมิวเนี่ยสุดเพื่อกับสนับยาตังสุจาระบะที่สนับยาวยปีจะไปมาเบ้แผนสีท่าดูอาลงกูเปลี่ยนลุ่มปีลายปีสุดวิธีนี่พี่บอกแกไปเมื่อไอ้เด็กอะเชียงลุงเองนั่นแสดงยาวหามีด้าซูดีสิบุพยัญญามาลาดีบุลูเชียงยูเนื้อสุยยาเพื่อตามวันกันอุซายถิงเลงอาพยบาร์เลยแล้วเราเจอที่ลุงยาวลาเรทเมาแต่ไม่เปลี่ยนเด็กลุงเองเชี่ยวป่าวันนั้นลุเลตียาวาร์เลยสิยามานั่งเองอะเอ็งเชียงพี่เล็กขันจิมบาร์เกเรนั่นแสดงคนจิมยาวชิดองอาชาอากาซาพยังว่าซีเกงสปีกเพื่อแข่งนากูมันนี่ยังกันนี่บิดออมาจิมบาร์เกบาร์เลยอาราฟิตรินดาวกูจอดทุนนั่งเต็มยาทาวาร์เลยสิမနေ့ကကျင်းပတဲ့စီကိန်းပိတ်ပွဲအခမ်းအနားကိုနေပြည်တော်ဝနသိတ္တိအာဂဇာကွင်းမှာကျင်းပခဲ့ပြီးနိုင်ငံတော်သမ္မတဦးသိန်းစိန်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နဲ့အစိုးရအဖွဲ့အကြီးအကဲတွေတက်ရောက်ခဲ့ကြပါတယ်။28ကြိမ်မြောက်အရှိတောင်အရှာအာဂဇာပြိုင်ပွဲမှာရွှေဒသိတ်စုစုပေါင်း460ချင်းမြင့်ခဲ့ရမှာထိုင်းနိုင်ငံကရွှေဒသိတ်108ခုနဲ့ပထမအင်ရှင်မြန်မာနိုင်ငံကရွှေဒသိတ်86ခုနဲ့ဒုတိယရရှိခဲ့ပြီးဗီယက်နမ်နိုင်ငံကရွှေဒသိတ်84ခုနဲ့နိုင်ငံအလိုက်တတိယနေရာအသေးသေးရရှိခဲ့ကြပါတယ်။ဒီဂိမ်းပြိုင်ပွဲမှာမြန်မာပရိသတ်တွေအားပေးမှုအများဆုံးကတော့အသောပိုင်းမှာမြန်မာအမျိုးသားဘောလုံးအသင်းဖြစ်ပါတယ်။ဒီဇင်ဘာလ14ရက်နေ့ကရန်ကုန်မြို့သူဝနအာဂလာကွင်းမှာမြန်မာအသင်းနဲ့ထိုင်းအသင်းတို့ရှင်ပြိုင်ကစားခဲ့ရမှာတကိုးစီတေးပြစ်ခဲ့တဲ့အတွက်မြန်မာအသင်းဟာဆီမီဖိုင်နယ်တက်ဖို့အင်ဒိုနီးရှားအသင်းနဲ့ဒီဇင်ဘာလ16ရက်နေ့ကသူဝနကွင်းမှာပဲအကြိမ်နဲ့ရှင်ပြိုင်ကစားခဲ့ရပါတယ်။အဲ့ဒီပွဲမှာမြန်မာအသင်းရှုံးနိမ့်ခဲ့တဲ့အတွက်မြန်မာအသင်းအင်ဂျီတွေဒီဂိမ်းပိုစတာတွေကိုပရိသတ်တွေဟာမိရှုဖြတ်သီးတဲ့အထိဖြစ်ခဲ့ပါဗျ။နောက်ပိုင်းမှာတော့မြန်မာအသင်းပရိသတ်တွေဟာမြန်မာအမျိုးသမီးဘောလုံးအသင်းကိုပုံအောအားပေးခဲ့ပါဗျ။မြန်မာအမျိုးသမီးဘောလုံးအသင်းဟာထိုင်းအမျိုးသမီးအသင်းကိုဆီမီဖိုင်နယ်မှာပန်နာဒီနဲ့ရှုံးနိမ့်ခဲ့တဲ့အတွက်ဘောလူပွဲနဲ့လွှဲချော်ခဲ့ပြီးမလေးရှားအသင်းနဲ့ကန်ရမှာ69ခုမရှိတဲ့အနိုင်ရရှိခဲ့တဲ့အတွက်တတိယနေရာကိုစုခုနိုင်ခဲ့ပြီးစီးပွားရေးလုပ်ငန်းရှင်တွေကစုကြေးငွေအဖြစ်သိန်း4000နီးပါးလောက်ကိုချီးမြှင့်ခဲ့တယ်လို့သိရပါတယ်။ဒီကိန်းပြိုင်ပွဲမှာဒေါ်ဆန်းသူကြည်ရဲ့မြမအလှအမြည်ရတဲ့မြင်းဟာလည်းမြင်းစီအလှပြိုင်ပွဲမှာရှင်ပြိုင်ခဲ့ပြီးကမ္ဘောဒီးယားနိုင်ငံသူကစီးနှင်းရှင်ပြိုင်ခဲ့ပါတယ်။ဒီဂိမ်းဖွံ့ဖွဲအခမ်းအနားနဲ့ပတ်သက်ပြီးဝေဖန်ပြောဆိုမှုတွေရှိခဲ့ပေမဲ့ဖွံ့ဖွဲနဲ့ပိတ်ပွဲအခမ်းအနားပြင်ဆင်ပုံနဲ့ရိုးရာအလှပြကွက်တွေဟာအိန္ဒိယနိုင်ငံသတင်းစာတွေကရှီကျူးဂုံပြူကြပါလေ Item number 1မင်းညားကပိတ်ပွဲအခမ်းအနားမှာလာမယ့်2015ခုနှစ်မှာ28ကြိမ်မြောက်ဒီဂိမ်းပြိုင်ပွဲအရှင်အဖြစ်လက်ခံကျင်းပမယ်စင်ကာပူနိုင်ငံကိုအရှိတောင်အာရှအာကသပြိုင်ပွဲအဖွဲ့ချုပ်အလံကိုလွှဲပြောင်းပေးရခဲ့ပါတယ်ခင်ဗျာ။ RF သတင်းတောက်ကိုကျော်ထွန်းနိုင်တင်ပြသွားတော့ပါရှင်။မြန်မာနိုင်ငံရဲ့တဘာဝတည်ရင်ဇာတ24ထုတ်လုပ်ရေးလုပ်ငန်းများပွင့်လင်းမြင်သာမှုဖော်ဆောင်ရေး MEITI ဆိုင်ရာရပ်ဖက်လူမှုအဖွဲ့အစည်းတွေရဲ့တွဲဆွန်ဆွေးနွေးပွဲကိုရှမ်းပြည်တောင်ပိုင်းတောင်ကြီးမြို့မှာဒီကနေ့ကျင်းပခဲ့ပါတယ်။အဲ့ဒီဆွေးနွေးပွဲကိုမြို့ဆက်တရှမ်းပြည်အဖွဲ့ပအိုဒီမိုအဖွဲ့နဲ့ရှမ်းပြည်မြောက်ပိုင်းဖွံ့ဖြိုးတိုးတက်ရေးအဖွဲ့အပါအဝင်အရက်ဖက်လူမှုအဖွဲ့အစည်း38ဖွဲ့ကကိုယ်စားလှယ်80ကျော်တက်ရောက်ခဲ့ကြပါတယ်။တက်ရောက်လာတဲ့ကိုယ်စားလှယ်တွေက12ဦးကို MEITI ရဲ့ရှမ်းပြည်နယ်ဒေသအလုံးမှုဆောင်တွေအဖြစ်ရွေးချယ်မယ်လို့ဆိုပါတယ်။တဘာဝတည်ရန်ဇာတများ24ထုတ်လုပ်ရေးလုပ်ငန်းများပွင့်လင်းမြင်သာမှုဖော်ဆောင်ရေးဆိုင်ရာအလို့ယုံဆွေးနွေးပွဲကိုပြီးခဲ့တဲ့အောက်တိုဘာလ1ရက်နေ့ကနေ3ရက်နေ့အထိရန်ကုန်မြို့မှာကျင်းပခဲ့ပြီးဖြစ်အရက်ဖက်လူမှုအဖွဲ့အစည်း136ဖွဲ့တက်ရောက်ဆွေးနွေးခဲ့ကြတယ်လို့လည်းသိရပါတယ်ရှင်။မြန်မာအစိုးရရဲ့နိုင်ငံခြားအလုပ်ကိုင်အခွင့်အလမ်းများရှာဖွေပေးမှုအစီအစဉ်အရမြန်မာနိုင်ငံသားအမျိုးသမီးတွေတရုတ်နိုင်ငံဟောင်ကောင်အချုပ်ရေးဒေသမှာအိမ်ဖော်အဖြစ်သွားရောက်အလုပ်လုပ်ကိုင်ဖို့လူ့သမားဝန်ကြီးဌာနမှရှောက်လွှာတင်နေကြတယ်လို့ပြည်တွင်းသတင်းတချို့မှဖော်ပြထားပါတယ်။
ฮ่องกงกงดีตะคุเพ็ดเดอลุอกไก่ชาพวยเอเจนซีกะปฐมอุซงอตุอภิเมมาမျိုးตมิ200โกสะติ๋นเซลลุ่เมลุลุตมะหญွญจาหมู่อุซีฐานะโกโกกาบีตะดิ๋นริมาพอปะทาบาระမျိုးနိုင်ငံသားအမျိုးသမီးတွေနိုင်ငံရဲ့ချားမှာအိမ်ပေါ်အဖြစ်တရားဝင်အလုပ်လုပ်နိုင်ရေးအတွက်ဆေးလွတ်ဖို့မြန်မာအစိုးရကပထမဦးဆုံးခွင့်ပြုခဲ့တဲ့နိုင်ငံဟာစင်ကာပူနိုင်ငံဖြစ်ပြီးဒုတိယအနေနဲ့ခွင့်ပြုခဲ့တာကတော့ဟောင်ကောင်ဖြစ်ပါတယ်။အရင်ကဟောင်ကောင်မှာအိမ်ပေါ်အဖြစ်အလုပ်လုပ်ကင်သူအများစုဟာဖိလစ်ပိုင်အမျိုးသမီးတွေဖြစ်ပြီးအခုအချိန်မှာတော့ဖိလစ်ပိုင်အိမ်ပေါ်ရှားပါးလာမှုကြောင့်မြန်မာအနာပိုင်တွေကမြန်မာနိုင်ငံသားအမျိုးသမီးတွေကိုအိမ်ပေါ်အဖြစ်အလုပ်လုပ်ကင်နိုင်ရေးအတွက်တရားဝင်ဆေးလွတ်ဖို့ခွင့်ပြုခဲ့တာဖြစ်ပါတယ်။ဟောင်ကောင်ဥပဒေအရအိမ်မော်ရီရဲ့အခွင့်အရေးကိုအပြည့်အဝကာကွယ်ပေးထားတဲ့အတွက်မြန်မာအမျိုးသမီးတွေအနေနဲ့ဟောင်ကောင်မှာအနေရကင်းပြီးလုံခြုံစွာအလုပ်လုပ်နိုင်တယ်လို့ဟောင်ကောင်နိုင်ငံဆိုင်ရာမြန်မာကောင်စစ်ဝန်ကပြောတယ်လို့သိရပါတယ်ရှင်။ဒီညအတွက်သတင်းကဏ္ဍကိုဒီမျှနဲ့ရနာဝင်ပြပါရှင်။ RFA ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။မကြာခင်မိနစ်ပိုင်းတွင်မှာပဲသတင်းဆောင်မတွေကိုဆက်လက်တင်ဆက်မှာပါ။ကျမတို့ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီအထိညစဉ်ထုတ်လွှင့်နေပါတယ်။ဝေဖန်အကြံပေးချက်တွေကိုလည်းဖိတ်ခေါ်ပါတယ်ရှင်RFA ရုပ်မြင်သံကြားအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါအခုဆက်ပြီးသတင်းပြပွက်ချက်တွေကိုထုတ်လွှင့်မှာပါရခိုင်ပြည်နယ်မှာပုံနာချင်းမြို့နယ်ကွန်းနောင်ကျေးရွာကနေကြောက်တော်မြို့အထိမြင့်ထားပြေးဆွဲခဲ့တာ၃နှစ်နီးပါးကြာမြင့်ခဲ့ပြီဖြစ်ပေမဲ့ယထာလန်းစီပန်ကိန်းကြောင့်ဆုံးရှုံးခဲ့ရတဲ့လေယာဉ်မြေတွေအတွက်ဒီကနေ့အထိရောကြီးတစုံတရာမရရှိသေးဘူးလို့ဒေသခံတောင်သူတွေကပြောပါတယ် RFA သတင်းတောက်ကိုမင်းသိန်းအောင်ကတင်ပြထားပါတယ်ရှင်ရခိုင်ပြည်နယ်ပုံနာကျွန်းမြို့နယ်ကွန်းတောင်ကျေးရွာကနေကြောက်တော်မြို့အထိမင်းရထားပြေးဆွဲနေခဲ့တာ၃နှစ်လောက်ထိကြာမြင့်ခဲ့ပြီးဖြစ်ပေမဲ့ရထားလန်းစီမံကိန်းအတွက်မိယာရီဆုံးညွှန်ခဲ့ရတဲ့တောင်သူတွေအနေနဲ့ဒီကနေ့အချိန်ထိရောကြီးတစုံတရာမရရှိသေးတဲ့အတွက်နင့်နာနေရကြောင်းတောင်သူတွေကပြောပါတယ်ကျမတို့အဖို့ဘောင်ပိုင်ခဲ့တဲ့နေမြေလေးအဒါကူကျမတို့ရဲ့ကိုအစင်မျိုးတွေလှုပ်ဆောင်နေတဲ့နေရာပေါ့ဒီကလောဟိုထိပ်ပန်နေပါလေဟိုမှာမညံ့ပန်လေးတပန်ရှိတယ်သူတို့ကယူကြီးပထမဆုံးတော့ယူကြီးပေးမလို့ပြောတာပဲနောက်တော့မပေးတော့ဘူးလေကျွန်တော်တို့မှာတော့ကရံမြေတကွက်ကြရရံဥယျာဉ်မြေတကွက်ကြရရံသူပြောသွားတာကကျွန်တော်တို့မှာရှိတဲ့အဲ့ဒီဥယျာဉ်မြေကဟာ5ဧကလောက်ရှိပါတယ်အဲ့ဒီ5ဧကလောက်ဟာတနည်းကောငွေ15သိန်းလောက်ဝင်ငွေရှိပါတယ်အဲ့ဒါဟာနှစ်စဉ်နဲ့မြဝင်ငွေကိုပြောတာပါအခုတော့အဲ့ဒီမြေွက်တွေဆုံးချုံသွားကြတဲ့ကမိသားစုအတွက်လောက်ကန်စားသောက်မဲ့မိယာတွေလည်းဘာမှမရှိတော့ပါဘူးလို့ပြောတော့တာဖြစ်ပါတယ်။ဒါအပြင်တချို့မိသားစုတွေအနေနဲ့လည်းသားသမီးတွေရဲ့ပညာရေးအတွက်ဥယျာဉ်ရှမ်းမြေတွေကိုမိကိုအားထားပြုနိုင်ခဲ့ပေမဲ့မိယာတွေဆုံးချုံခဲ့ရတာတွေကြောင့်ရှစ်ဆက်ပြီးကြောက်မထနိုင်တော့တဲ့အခြေအနေမျိုးတွေရောက်ခဲ့ကြတာကြောင့်ဒေသခံတွေကပြောပါတယ်။အခုလိုရထားလန်းစီမံကိန်းအတွင်းမိယာတွေဆုံးချုံနေနာခဲ့မှုတွေကိုဒေသခံတွေအနေနဲ့ရောကြီးတစုံတရာရရှိဖို့မြို့နယ်အာဏာပိုင်တွေထံတင်ပြတောင်းဆိုမှုတွေရှိခဲ့ပေမဲ့ထူးခြားမှုမရှိခဲ့ဘူးလို့လည်းသိရပါတယ်။ဒါအပြင်ပြီးခဲ့တဲ့လပိုင်းကမြန်မာနိုင်ငံအမျိုးသားလူအခွင့်အရေးကော်မရှင်ကအတွင်းရင်းမှုဦးစစ်မြန်ဦးဆောင်တဲ့လူအခွင့်အရေးကော်မရှင်အဖွဲ့ပုံနာကျွမ်းမြို့ကန်တွေနဲ့တည်ဆုံစဉ်ရထားလန်းစီမံကိန်းကြောင့်ထိခိုက်နေနာနေမှုတွေကိုတင်ပြခဲ့ရမှာကော်မရှင်အဖွဲ့ကအထက်အဆင့်ဆင့်ကိုတင်ပြပေးသွားမှာဖြစ်ကြောင်းကတိပေးခဲ့တာရှိပါတယ်။ရထားလန်းလောက်တာရောရှက်ဆိုင်တဲ့လောက်တာရောဆိုနိုင်ငံတော်အတွက်ကျွန်တော်တို့ပြည်သူလူထုအတွက်ကောက်အောင်လုပ်နေဆိုတာတော့ကျွန်တော်တို့လက်ခံပါတယ်။ဒါမဲ့တစ်ဖက်မှာပြင်ချင်းပြီဆိုရင်လေကျွန်တော်တို့ဒီမရှိဆန်းရေးလှုပ်ဆောင်နေတဲ့တောက်သူလေသမားတွေစီကဒီလင်းမြေတွေကိုသူတို့ကနေပြီးတော့ဘာမှရွာကြီးလေးမပေးဘူးနိုင်နာကြီးလေးမပေးဘူးတုံးပြန်မှုလေးဘာတစ်ခုမှမပေးဘူးလို့တွေဆိုရင်တော့ကျွန်တော်တို့နိုင်နာပါတယ်ဆောတော့လေကျွန်တော်တို့ဖြစ်ရှင်တာကတော့ကျွန်တော်တို့ရှုံရှုံသွားတဲ့ဒီလင်းမြေတွေအတွက်ကျွန်တော်တို့ရွာတွေမြို့တွေမှာကျွန်တော်အသက်အသက်ဒီလိုဟိုဟာမြေလဲမြေတွေရှိတာပေါ့နော်အဲ့ဒီမြေလဲမြေတွေကဒီလူမာဝါဆိုရင်တုံးဝင်ကပါတော့လေဆိုရင်အဲ့ဒီတုံးဝင်ကလောက်ကိုမြေလဲမြေတွေကရှာပင်းရင်ရပါတယ်ရခိုင်ပြည်နယ်စစ်တွေအမ်မင်းဘူးရထားလန်းစီမံကိန်းကိုအစိုးရကပြီးခဲ့တဲ့2010ခုနှစ်ကစတင်အကောင်အထည်ပေါ်ဆောင်ရွက်ခဲ့တာဖြစ်ပြီးမြန်မာပြည်အလဲပိုင်းကိုရှိတ်ဆက်မဲ့ရထားလန်းကွန်ရက်တစ်ခုလည်းဖြစ်ပါတယ်။ဒါပေမဲ့ဒီရထားလန်းဖြစ်သွားရာစစ်တွေပုံနာကျွန်းကြောက်တော်စတဲ့မြို့နယ်တွေမှာမိယာသိမ်းဆီးခဲ့တာတွေရှိပြီးအဲ့ဒီအတွက်ရောကြီးပြေတာမရှိခဲ့ပါဘူး။အဲ့ဒီရထားလန်းအရှိအတွက်လေယာဉ်မြေဘလောက်သိမ်းဆီးခဲ့တယ်ဆိုတာလည်းမသိရှိရပါဘူး။ဒီကိစ္စနဲ့ပတ်သက်ပြီး
ชิคันปีเนสุยาพ่วยเลมันเสตัวเยวินจีธานาปีเนวินจีอุลาฮังโกอาร์ฟีกาเสตัวมิมยังกายามาอะคูเลชิอะคองเทพอเนเนสีมังเงินด้วยมาโยเจเปียเนบิเมยะทาลันสีมังเงินโยเจกิซันเนปัตตะปิรออสุยาพ่วยโกตะซงเตียตินปะราเมียวมะชีเตบูโลเปียวซอบาเรคะมยาอาร์ฟีตะรินทาวโกมินเตยองตินปะตอราบาชินမကြာခင်လွတ်တော်မှာတင်သွင်းဆွေးနွေးမယ်တက္ကသိုလ်မူဝါဒမူကျမ်းမှာထည့်သွင်းရေးဆွဲထားတဲ့တက္ကသိုလ်များဘ ਹੁ ကောင်းစီဆိုတာဟာဘ ਹੁ ဦးစီးထုတ်ကင်မှုကိုပြန်ပြီးအသက်သွင်းတယ်လို့ဖြစ်နေတယ်ဆိုပြီးတက္ကသိုလ်ဆရာဆရာမများအတင်းကကန့်ကွက်လိုက်ပါတယ်တက္ကသိုလ်ဆရာဆရာမများအတင်းရန်ကုန်တက္ကသိုလ်ရဲ့အတွင်းရင်းမှုဒေါက်တာဆိုင်းခိုင်မျိုးထွန်းကို RFA ဝိုင်းတော်သားကိုဝင်းနိုင်ကတွေ့ဆုံမေးမြန်းထားပါတယ်ရှင်ဒေါက်တာဆိုင်းခိုင်မျိုးထွန်းခင်ဗျာမနေ့ကဒီရန်ကုန်ပြည်မတက္ကသိုလ်ထဲမှာတက္ကသိုလ်မူဝါဒမူကျမ်းနဲ့ပတ်သက်ပြီးဆွေးနွေးသွားတယ်လို့သိရပါတယ်ဆိုတော့အဲ့ဒီမှာဘာတွေဆွေးနွေးသွားလဲခင်ဗျာသူကတော့ဒီနောင်ဖြစ်မဲ့ဒီတက္ကသိုလ်ရဲ့အုပ်ချုပ်ရေးပုံစံတွေနောက်တင်ကြားရေးဒီပုံစံသွားတာပေါ့နော်အဲ့ဒီထဲမှာထူးခြားချက်တွေရှိတာပေါ့နော်အဥပမာအားဖြင့်ဒီတက္ကသိုလ်မြတ်ဘဟုကောင်စီဆိုတာမျိုးတွေပါတယ်နောက်အင်္ဂလိပ်စာနဲ့ဘာသာရပ်အားလုံးတင်ကြားဖို့ပေါ့နော်အင်္ဂလိပ်စာမြင့်တင်ဖို့နောက်တစ်ခုပို့ထပ်ပြီးတော့ထူးခြားတာတော့ဗာလဲဆိုရင်ထူးခြားတယ်ဆိုတော့နှစ်ခုတိုင်းမှာပြောင်းလို့ထူးခြားတယ်ကိုပြောတာပါเนาะဟိုကဒီနိုင်ငံခြားပညာတော်တွင်ဆင်လွတ်တဲ့ကိစ္စတွေမှာအပေါ်ကနေပြန်ပြီးထပ်ပြီးတော့ဆစ်ပြီးမှဆင်လွတ်မယ်ဆိုတဲ့ဟာမျိုးတွေတွေ့ရတာပါဟုတ်ဆိုတော့အဲ့ဒီတက္ကသိုလ်မူဝါဒမူကျမ်းထဲမှာတက္ကသိုလ်များဘ ਹੁ ကောင်စီဆိုပြီးဖွဲ့ဖို့ရာထားချက်လည်းပါတယ်လို့သိရတယ်ဒါကလွတ်တော်အတည်ပြုသွားလို့ရှိရင်ဒီဟာကဒီဥပဒေပုံစံမျိုးဖြစ်သွားရင်ဒီတိုင်းကောင်တဲ့ဖော်မဲ့ပုံစံမျိုးဖြစ်တော့တက္ကသိုလ်များဘ ਹੁ ကောင်စီရဲ့လုပ်ပိုင်ခွင့်တွေကပါတယ်လဲဆရာအဲတက္ကသိုလ်များဘ ਹੁ ကောင်စီရှိလာလို့ရှိရင်ဒီကျောင်းတက္ကသိုလ်တစ်ခုချင်းစီရဲ့เนาะဒီစီမံအုပ်ချုပ်ပိုင်ခွင့်ဘတ်ဂျက်အသုံးစွဲခွင့်ဒါတွေထိကိုသူကအပေါ်ကနေကြီးကြပ်သွားမယ်ဆိုတဲ့အသိပ္ပယ်သိအောင်နေတာကိုတွေ့ရတာတနည်းအားဖြင့်တော့ဗာလဲဆိုရင်ခုလောလောဆယ်အစိမ့်ပြင်ညာဦးစီးဌာနကလုံနေတဲ့ချုပ်ကင်မှုမျိုးပဲထပ်သွားမယ်လို့ကျွန်တော်တို့ကယူဆရပါတယ်เนาะတစ်ဖက်ကလည်းထူးခြားတာဗာလဲဆိုရင်ကျွန်တော်တို့ပြည်သူတွေចောင်းသူចောင်းသားတွေဆရာဆရာမတွေတောင်းဆုံနေတဲ့တီချာလွတ်လပ်တဲ့တီချာအုပ်ချုပ်ခွင့်ရတက္ကသိုလ်တွေဖြစ်လာဖို့အကြောင်းအရာနည်းပါတယ်เนาะဒီလိုမျိုးဒီတက္ကသိုလ်များဘ ਹੁ ကောင်စီဆိုတဲ့ပုံစံချပြီးတော့အပေါ်ကချုပ်ကန်ထားတာကိုဆရာတို့အနေနဲ့သဘောမကျအောင်ဟုတ်ကဲ့ကျွန်တော်တို့သဘောမကျပါဘူးဆိုတော့ဆရာတို့အနေနဲ့ဒီတက္ကသိုလ်များဘ ਹੁ ကောင်စီမဟုတ်ဘူးဆိုလို့ရှိရင်ဆရာတို့အနေနဲ့ကနည်းနည်းရှင်းပြပါဘယ်လိုပုံစံမျိုးဖြစ်စေချင်တာတကယ်တမ်းကျတော့တက္ကသိုလ်တွေမှာတီချာဒီအုပ်ချုပ်ရေးကောင်စီတွေရှိမှာပေါ့နော်အဲဒီအုပ်ချုပ်ရေးကောင်စီတဲ့နောက် faculty system တွေရှိလာမှာပေါ့နော်အဲဒီ faculty တွေကနေတစ်ဆင့်မှဌာနတွေဌာနတွေဟာလည်းပဲကိုတင်ကြားခြင်းနဲ့သူတည်ထနာပြုခြင်းနဲ့အကြောင်းအရာတွေကိုလွတ်လွတ်လပ်လပ်နဲ့အပေါ်ကချုပ်ကင်မှုတွေမပါပဲနော်ဒီလုံနိုင်အောင်လုပ်တဲ့စနစ်မျိုးပေါ့နောက်တစ်ခုကဘာလဲဆိုရင်သူကတက္ကသိုလ်တွေလွတ်လပ်ခွင့်ရှိဖို့ဆိုတာ budget ပေါ့နော်ဒီ budget ကိုလည်းပဲနိုင်ငံတော်ကနေတစ်ဆင့်ဒါတဲ့ထောက်ပံ့ပေးရပါဘောเนาะ subsidize လုပ်ပေးရမှာပြီးရင်ဒီတက္ကသိုလ်တွေမှာလည်းဆိုရင်တီချာရံပုံဝင်တီထောင်ပိုင်ခွင့်ရှိနိုင်ရမှာပေါ့ဒါမှလည်းပဲဒီကျွန်တော်တို့တက္ကသိုလ်တွေရဲ့ဌာနတွေရဲ့ဒီတင်ကြားရေးနဲ့သုတေသနလုပ်ငန်းတွေဟာအကောင်မောင်းတောင်ဖြစ်လာပြီးတော့နိုင်ငံတကာနဲ့အဆင့်မီနိုင်ဖို့ဖြစ်လာနိုင်မှာပါရန်ကုန်ပြည်မှာတက္ကသိုလ်တွေမှာဆိုရင်ကျွန်တော်တို့အဆောင်တွေတော်တော်များများပြင်တာတွေ့ရတယ်နောက်ချန်စီယိုတွေခတ်တာလည်းအများကြီးတွေ့ရတယ်ခင်ဗျနောက်တစ်ခါအပြင်မှာကျွန်တော်တို့ဦးချစ်လဖေးဆိုင်သားမှာဆိုရင်အပြင်မှာနာမည်ကြီးနေတဲ့ YKK ကိုလိုမျိုးအဲ့လိုမျိုးဆိုင်ကြီးတွေနေရာယူထားရလဲတွေ့ရတယ်ဆိုတော့အဲ့လိုအခြေအနေမျိုးမှာဆရာတို့ဒီတက္ကသိုလ်ရဲ့တက္ကသိုလ်ကမကြခင်အခြေအနေမျိုးမှာအခြေအနေပိုပြီးတော့ကောင်းလာဖို့ရှိတယ်လို့မြင်သလားသဘောတရားကြီးကပြောရင်တော့ပြုပြင်ပြောင်းလဲတာကတော့ကောင်းတယ်ပေါ့နော်ဒါပေမဲ့ဒီပြုပြင်ပြောင်းလဲမှုလုပ်တဲ့နေရာမှာလုပ်ပုံလုပ်နည်းတွေကတော့အားနည်းချက်တွေအများကြီးရှိနေတာဒီပြုပြင်ပြောင်းလဲရေးလို့ပြောပေမဲ့တချို့ရန်ကုန်တက္ကသိုလ်ဆိုတာကမြန်မာနိုင်ငံအထင်ကရတမိုင်းဝင်နေရာရောတမိုင်းဝင်အမတ်သားတွေ identity တွေပေါ့နော်ဒီဟာတွေပျောက်သွားမှာတော့ကျွန်တော်တို့ကစိုးရိမ်ပါဟုတ်ဒီနှစ်ကစပြီးဒီ December စပြီးတော့ပါဆိုရင် first year ကျောင်းသားတွေကိုရန်ကုန်တက္ကသိုလ်နဲ့မန္တလေးတက္ကသိုလ်ဆလက်ခံတော့အဲလိုဆလက်ခံတဲ့ဆိုဒီကျောင်းနှစ်ခုမှာပါလဲဆိုတော့အရင်တော့အဆောင်တွေရှိတယ်မူလကတော့ကျောင်းသားတွေနေတဲ့အဆောင်ပေါ့နော်ဒါမဲ့ကျောင်း1996လောက်ကစပြီးကျောင်းပိတ်လိုက်တဲ့အချိန်မှာဒီအဆောင်တွေကပါဆိုဆရာတွေကိုပြန်ပေးတာပေါ့ပေးလိုက်တဲ့အချိန်ဒီဆရာတွေကလည်းတောက်လျှောက်နေတာအခုတော့ကျောင်းပြန်ဖွင့်မယ်ဆိုရင်ရုပ်တရက်ဆရာဆရာမတွေချက်ချင်းရွှေ့ခိုင်းလိုက်တယ်မှာအဆင်မပြေဘူးနောက်တစ်ခုပို့ဆိုးတာကဒီမှာလဆာနေဝန်ထမ်းတွေရှိတယ်ပေါ့နော်သူတို့ကတလမှ
ตรงนี้ตรงบ่เนาะจะราคายาตุลุดีก็ทวดจ้าร้อเนาะเปลี่ยนมาหนีจ้าหรือเปล่าเฉยมาตุลุแค่ๆดิอันยาที่จงอ่ะเราจะจันทร์รู้สิวเลยตาดิเนาะยังก็ต้องเสียอันยาเต็มและเต็มพิามูดิสิละเราจันทร์รู้เลยตาเจ้าดีอัศว์ดิผิวเปลี่ยนอัศวีพิามูดิเนี่ยจู่จู่เต็มเต็มเปลี่ยนเส้นลบคนเนาะดีวันท่านดีเสียเสียมาเลยโอ้เนาะนิยามดีสิเส้นผิวผู้ก่อนผู้ล้อเสียที่เราจันทร์รู้มีนาคาบาลเลยส่วนเปลี่ยนไปฟิสิกอลเนาะดีreform บ่ reconstruction บ่เนาะเปลี่ยนเลยที่เซายี้ดิเว้ลงนี่ตะเกยนั้นหลู่อั่นนี่ล่ะก็เราหลู่อั่นเนี่ยสาเต็งคันเต็นทอกกูปิปิสีดิบ่เนาะดีหาမျိုးดิลุบไปနိုင်ได้อณีทาอานี่จองไลน์ตรงมาเราอินเทอร์เน็ตก้องๆมาต้งมาดิบ่านอกแต่ผักก็บาเลยส่วนตะเกยตะไม้วินอทอกทาดิเนาะดีตําโพดิเป็ดซี้มาเราซูยิงเนาะเจซูมายดิมาเสียโอเคเจซูครับRFA Radio အတန်းရစီစနေကို၄၀မိနစ်9နိုင်ကနေ8နိုင်ထိထုတ်နေပြီးညစဉ်9နိုင်ကနေ8နိုင်ထိအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေဓာတ်ရိုက်အတန်းလွှင့်နေပါတယ်။ RFA အတန်းရစီစနေမှာ၄စဉ်သတင်းနဲ့သတင်းပေးပို့ချက်တွေအပြင်အပတ်စဉ်ဆောင်းပါးတွေကိုလည်းပဲထုတ်လွှင့်နေပါတယ်။ရပြင်၄စဉ်မနက်ပိုင်းစီစနေမှာတိုင်းသားဘာသာစကား9မျိုးကိုအလှည့်ကျထုတ်လွှင့်နေပါတယ်။ဒီနေ့ကနေမှာတော့ဒီနေ့ကနေစကဝိုင်းအစီအစဉ်ကိုမနေ့ပိုင်းမှာရောညဘက်မှာပါနှစ်ကြိမ်ထုတ်လွှင့်နေပါတယ်။ RFA TV နေ့စဉ်ရုပ်မြင်သံကြားအစီအစဉ်တွေကိုတော့ည8:30ကနေ9:00ထိနိုင်ဘက်ကြာညစဉ်ထုတ်လွှင့်လည်းရှိပါတယ်။နေ့စဉ်အစီအစဉ်တွေကိုသတင်းနဲ့သတင်းပေးပို့ချက်တွေတိုင်းသားအစီအစဉ်တွေနဲ့ထုတ်လွှင့်နေပါတယ်။စနေနေ့ညမှာအပတ်စဉ်ရုပ်သံမဂ္ဂဇင်းအစီအစဉ်ကိုထုတ်လွှင့်ပြီးအဲ့ဒီစီစဉ်ဖို့ပဲဒီနေ့ကနေနေ့မှာပြန်လည်ထုတ်ထွက်ပေးနေပါတယ်ကျွန်တော်တို့ရဲ့ RFA TV အစီအစဉ်တွေကို Asia Set 3 Jodu နဲ့ New Skies Jodu တွေကနေလည်းတစ်ချိန်နဲ့တစ်ပြိုင်နဲ့ဖိုင်းကြည့်ရှုနိုင်ပါတယ်ခင်ဗျာခုဆက်လက်ပြီးရှန်တိုင်းရင်းသားဘာသာအစီအစဉ်ကိုထုတ်လွှင့်ပေးမှာပါရှန်တိုင်းရင်းသားများဒီမိုကရက်တစ်ပါတီ SNDP နဲ့ပူးပေါင်းရေးအတွက်ရှိုင်းရန်သားသားများဒီမိုကရေစီအဖွဲ့ချုပ် SNLD ကဒုတိယအကြိမ်ကန့်လန့်လိုက်တဲ့အကြောင်းမြန်မာဘာသာစာတမ်းထိုးတင်ပြထားပါတယ်ရှင်။မန်ဆုံပင်းတော့ဖူပန်ဟင်းငေါဟန်စင် TV RFA ဖိုင်တိုင်တန်းစင်ခါပင်နာယီဟောင်းခါออပင်းတော့ခေါခါတပါတီတိုက်2အန်တေဟုံးမှုကန်လိုက်နန်ငုံငွန်းဒီမိုကရေစီချက်ခဲတိုက် SNLD လိုက်ဆောင်ဒီယွန်းမှုထึงပါတီဒီမိုကရက်တစ်เจ้าခဲတိုက် SNDPปาร์ตี้เซอร์เพิร์กวันที่16เดือนธันวาคมในเต็มเดือนเหย่าเสดาฝ่ายปาร์ตี้เซอร์เพิร์กไปตุ้มตอบสังมากขึ้นแลอยู่ดีปาร์ตี้โฮสเลยยืนลิกแทงกำหนึ่งในค่ะออย้อนสังขาเจ้าและพ่อแม่ก้นเมืองเนื้อจึงได้ปอดห้องปอดจานโฮมกันลงลายมือทุกย้อนมาเลยสังเป็นกลางใจก่อโฮมสังจึงได้ SSJAC ยืนย้อนมาเลยสังเมื่อจัดเฮ็ดปางกุมลงก่อสร้างลองยงย้ำเปิดดาลองง้ำเย็นเนื้อเจ้าคือได้ตีตากุงนั่นก่อกลางใจก้นเมืองอันคาฮาปาติใต้โฮมกันนั่นมี 97% เสียงกะเมื่อป้อยปีก้อนเงินปาติโฮซื้อเศร้าหาปีเต็มนั่นผู้เข้าปาติกุติกุเลียนซ้ำออนกันทุกย้อนแทงแลอยู่ที่ปาติโฮซื้อและยืนดิกจู้ปาติซื้อเผิกตาโฮมมือกันใจนุชผู้นำเนื้อปาติโฮซื้อลาดว่าคอมมิตี้เงางุ่นเสือเผือกกำพองว่าตาปาร์ตี้ได้เตียวโฮมกันนั่นลังปางกุมลงขอบขบปาร์ตี้เสือเผือกเนื้อโฮปีสองเฮงใบ14จังเดออุกุมกันเซตอกขึ้นกำพองก็ว่าลังสองเฮง15ปุ่นจังเดตอกขึ้นพอเดถูกแมนได้อำโฮว่าไหนวันที่17เลินดีเซมบาในปาร์ตี้โฮเสือ SNLD เลยส่งดิกจู้ถึงปาร์ตี้เสือเผือก SNDP แทงกำหนึ่งนาลีกนั่นป้าไว้ว่าจอมหนังกลางเจอป้อแม่ก้นเมืองเลยสังจอมหนังเงาไล่การเมืองมันเงาไล่การเมืองใต้นั่นเลยสังหนังคือปาร์ตี้ได้2อันเตะห้องมือกันไล่นั่นอยู่ดีปาร์ตี้โฮซื้อ SNLD เลยส่งดิกจู้ถึงปาร์ตี้ซื้อเผิก SNDP แทงกำหนึ่งตาอุกกุมกันวันในคาอ้อทีนี้ด้วย RFA ยุ่งเหมือนแต่งยาซีซินเลยที่มาเรียนพิสูจน์มาบีကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ရှင်။မင်္ဂလာအပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ကြပါစေ။